Facebook မှာဒီ content တွေဖန်တီးပြီးတော့ကျွန်တော်တို့ကပတ်စံရှာတော့မယ်ဆိုလို့ရှိရင်ဘယ်ထူးကပတ်စံရတာလဲပေါ့နော်စတားကပတ်စံရတာလား subscription ကပတ်စံရတာလား content monetization ကပတ်စံရတာကျွန်တော်ကိုရတဲ့ဥစ္စာလေးတွေကိုလာပြပြီးတော့မေးလို့နော်အဲ့တော့ကျွန်တော်အရင်တော့ရှင်းပြထားတယ်လည်းရှိတယ်နော်အဲ့ဒီစတားတို့ subscription တို့ဒီ content monetization တို့အဲ့ဒါတွေကိုရောဘယ်နေရာကနေတွားကြည့်ရမလဲမသိတဲ့သူတွေလည်းရှိတယ်အဲ့တော့ကျွန်တော်ဒီ professional ကျွန်တော်တို့ရဲ့ account တွေပေးပြီးရောက်လာပြီဆိုလို့ရှိရင်ဝင်သွားပြီဆိုလို့ရှိရင်ကျွန်တော် professional dashboard ကိုနှိပ်လိုက်တဲ့အခါကျလို့ရှိရင်အမှ home တို့ဘာလို့ညာတို့ bla bla ဆိုပြီးပြလိုက်မယ်အနောက်မှာ money ဆိုပြီးတော့ပေါ်နေလိမ့်မယ်เนาะအနောက်ဆုံးလေးမှာစာသားလေးနဲ့เนาะအမှန်တကယ်တော့ monetization ပေါ့အဲ့ဒါလေးကိုနည်းနည်းလေးဆွဲပြီးတော့အဲ့ဒီ monetization ကိုနှိပ်ချစ်နော်နှိပ်လိုက်လို့ဆိုလို့ရှိရင်ကျွန်တော်တို့ရထားပြီးတဲ့သူတွေဆိုလို့ရှိရင်အပေါ်မှာပြနေမယ်မရသေးဘူးဆိုလို့ရှိရင်အောက်က not yet available တို့ not yet eligible တို့ရဲ့အောက်မှာအမှကိုယ့်ရဲ့မရသေးတဲ့ tool တွေကိုပြပေးနေလိမ့်မယ်နော်အဲ့ဒီမှာကျွန်တော်တို့ star တို့ subscription တို့ content monetization နော်လူအများဆုံးတွေ့တဲ့ဟာကိုပြောပြတာနော်အဲ့ဒီ၃ခုတွေကကျွန်တော်တို့ဘယ်ဥစ္စာကဘယ် tool ကပတ်စံရရလဲဆိုရင် content monetization လို့ခေါ်တယ်နော်အတူကောကတော့ကျွန်တော်တို့ CM ပေါ့နော် CM လို့ခေါ်တယ်နော်အလွယ်ခေါ်တာပေါ့အဲ့ content monetization ရလာအောင်ကျွန်တော်တို့ကစူးစမ်းအောင်ပါနော်အဲ့ဒီ content monetization ရလာမှာကျွန်တော်တို့ကဗီဒီယိုတွေပုံတွေစာတွေတင်တဲ့အခါကျရင်ပတ်စံရမှာအဲ့ဒီလိုမျိုး content monetization ရလာဖို့ကိုလည်းကျွန်တော်တို့ကအရင်နီးမှန်လမ်းမှန်နေနဲ့စူးစမ်းရအောင်မယ်နော်အရင်စူးစမ်းရမယ်ပေါ့အရင်စူးစမ်းတဲ့အခါကျတော့မှကိုကြည့်တဲ့သူတွေများလာတဲ့အခါကျလို့ရှိရင် Facebook ဘက်ကကျွန်တော်တို့ကိုဒီ creator ကိုငါတို့ဟိုကြော်ညာထည့်သွင်းမယ်ပေါ့သူ့ရဲ့ content တွေမှာငါတို့ကြော်ညာထည့်သွင်းမယ်အဲ့လိုမျိုးသူတို့ဘက်ကဆုံးဖြတ်ချက်ချလိုက်တဲ့အခါမျိုးမှာကျွန်တော်တို့ကို invitation လုပ်မှာအဲ့ဒါကြောင့်မလို့ content monetization ရဲ့အောက်မှာ invite only ဆိုပြီးပေါ်နေတာနော်အဲ့ဒါပဲနော်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုး invite ခံရပြီဆိုလို့ရှိရင်ဘယ်လိုဖြစ်မလဲဆိုတော့ content monetization မှာ set ဆိုပြီးတော့ပေါ်လာလိမ့်မယ်နော်ပေါ်လာတဲ့အခါကျတော့မှအဲ့တော့မှကျွန်တော်တို့ကအဲ့ content monetization လေးကိုအဲ့ set လေးကိုနှိပ်လိုက်ပြီးတော့မှအောင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုပဲတင်နေပုံပဲတင်နေစာပဲတင်နေကျွန်တော်တို့ပတ်စံရပြီနော်နောက်တစ်ဆင့်ကကျွန်တော်တို့ pay out ရှောက်ရမယ်ပေါ့နော်ဒါတွေကကြတော့ကျွန်တော်တင်တန်းမှာထည့်ပေးထားတာတွေအများကြီးရှိတယ်နော်ဒီ pay out နဲ့ပတ်သက်ပြီးတော့အရာတွေကကြတော့ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ star တို့ subscription တို့ပေါ့နော်အဲ့ဒီအောက်စာလေးတွေကိုလည်းကျွန်တော်အနေငယ်ရှင်းပြပေးသွားမယ်နော် star ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့အခုဥမာနာမည်ကြီးတဲ့သူတွေ gamer တွေဒါမှမဟုတ်ထားတွေအဲ့လိုမျိုးသူတွေကနော်ဟိုဆယ်လီတွေပေါ့ပြောရမယ်ဆိုရင်သူတို့တွေကိုချစ်ခင်တဲ့ဒီသူတို့ရဲ့ပရိသတ်တွေကနော် supporting ပေးတဲ့အနေနဲ့ကျွန်တော်တို့က star လေးတွေဝယ်ပြီးတော့သူတို့ပေးတဲ့အခါကျရင်သူတို့တွေကပတ်စံအဲ့ဒီကနေပြီးပတ်စံပြန်ရတယ်ပေါ့ဒါပေမဲ့မြန်မာနိုင်ငံမှာမဟုတ်ဘူးတကဘာလုံးမှာအဲ့လိုမျိုးပေးတယ်ဆိုတဲ့ဥစ္စာတော်တော်လေးကိုရှားတယ်နော်ကျွန်တော်တို့အဓိက monetization အတွက်ဆိုလို့ရှိရင်အဓိကအားထားရမှာဒီ content monetization လို့ပဲခေါင်းထဲမှာမှတ်ထားနော်ကိုကအရန်ဟို popular ဖြစ်နေတဲ့သူဆိုလို့ရှိရင်တော့တစ်မျိုးနော်ဒါပေမဲ့အဲ့လို popular ဖြစ်နေတဲ့သူတွေတောင်မှကိုယ့်ရဲ့ဒီ content monetization ရတဲ့ပတ်စံကိုဒီ star ပေးတဲ့ဥစ္စာကမှတ်မိဘူးနော်ဒါကျွန်တော်သိတဲ့လောက်ပြောပြတာနော်နောက်တစ်ခုကကျတော့ဒီ subscription ကလည်းထုံနေလဲကောင်းမယ်ကိုယ့်ရဲ့ audience ကိုယ့်ရဲ့ပရိသတ်တွေကိုကလားစင်ကြီးနဲ့နော်လားစင်ကြီးနဲ့ပေါ့တလကို member ဒီတလမှာကိုဒီ member ကြီးပေးထားရဆိုလို့ရှိရင်ကိုယ့်ရဲ့ပြောမယ်ဆိုလို့ရှိရင်ဒီ subscription နဲ့ကျွန်တော်တို့subscribe only နဲ့တင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ video တွေကတာမန်လူတွေမမြင်ရအောင်ကျွန်တော်တို့ subscribe လုပ်ထားတဲ့သူတွေကိုပဲမြင်ရမယ်နော်အဲ့ဒီအတွက်လို့ကိုလည်းကျွန်တော်တို့ကပြောရမယ်ဆိုလို့ရှိရင်တော့တင်တန်းဆရာမျိုးတွေเนาะဟိုဆယ်လီတွေပေါ့ဗျာအဆရှိတဲ့ဖြစ်ပေါ့အဲ့လိုမျိုးလူတွေအတွက်ကတော့ဒါ subscription က guide เนาะကိုလားစင်ကြီးပေးတဲ့အခုမှတစ်လားကို1000ပေးမှလား2000ပေးမှလားတော့အဲ့ဒီလူတွေပဲကိုမြင်ရမယ်အဲ့လားစင်ကြီးမပေးတော့တဲ့ခါကျလို့ရှိရင်လည်းမမြင်ရတော့ तू က subscribe only နဲ့ तू ကတင်ပေးတာเนาะအဲ့ကိုရဲ့ content တွေကိုပေါ့ video ဆိုရင်လည်း video photo ဆိုရင်လည်း photo ပေါ့ तू က publish မှာမမြင်ရအောင်နော် subscribe အဲ့ကို subscribe လုပ်ထားတဲ့သူပဲမြင်ရတာအဲ့ဒီသဘောတရားပဲ star တို့ subscription လို့ဆိုတာနော်အဲ့တော့ကိုကဒီ content တွေဖန်တီးပြီးတော့ကျွန်တော်တို့ကပတ်စံရှာမှာဖြစ်တဲ့အတွက်ကြောင့်နော်တကယ်ကျွန်တော်တို့ Facebook ကပတ်စံရှာဖို့အတွက်ဆိုလို့ရှိရင် content monetization ကိုပဲရအောင်ကျွန်တော်တို့ကစူးစမ်းတဲ့နေရာမှာလည်းဘယ်လိုစူးစမ်းရမလဲဆိုရင်ကျွန်တော်တို့ကနီးမှန်လမ်းမှန်နဲ့စူးစမ်းရမယ်နီးမှန်လမ်းမှန်မဟုတ်ဘူးဆိုလို့ကတော့အချိန်ကြီးကြာပြီးတော့ဘလောက်ပဲစူးစမ်းအရာမထင်တော့ဘူးဖြစ်သွားတယ်เนาะအဲကြတော့စိတ်သက်တွေကြာကုန်เนาะ
အဲ့လိုမျိုးရှိတယ်ဒါကတော့အခုကျွန်တော်ဒီနေ့ပြောပြပေးသွားတာဒီ tool လေးတွေရဲ့အလုပ်လုပ်ပုံကိုကျွန်တော်အနေငယ်အကြမ်းဖျင်းရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးဆင်ပြေကြပါစေခင်ဗျာ